ချိန်ဆရာကြီးဒီမှာမင်္ဂလာပွဲစားတာနေမှာအေးမီပြီးနာယူရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နာယူရီယူနာပိတ်ချင်းနာနာတက်ခဲချင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရင်မတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းစီးရီးယားသမ္မတဘာရှားအာဆတ်အနေနဲ့စီးရီးယားပြည်သူတွေသူတို့ရဲ့ပိုင်ဆိုင်မှုတွေကိုစွန့်လွတ်စေရမယ့်ဥပဒေပြုမဲ့အရေးဒါစီပေးဖို့ဂျာမန်ဝန်ကြီးချုပ်အန်ဂျလာမာကယ်ကရုရှားသမ္မတပူတင်ကိုတောက်ကြံနေကတိုက်တွန်းလိုက်ပါတယ်။ဆိုချီမှာကျင်းပတဲ့ထိပ်သီးအစည်းအဝေးမှာဂျာမန်ဝန်ကြီးချုပ်ကတစ်ချိန်ချိန်မှာအိမ်ပြန်ကြမဲ့စီးရီးယားတွေအတွက်အာဆတ်ရဲ့ဥပဒေသစ်ဟာသတင်းဆိုးတစ်ခုပါလို့ဆိုပါတယ်။ဂျာမနီအနေနဲ့စီးရီးယားကနေဒုက္ခသည်ခုနှစ်သိန်းကိုလက်ခံထားပြီးဒီဒုက္ခသည်တွေကိုထောက်ပံ့ဖို့ငွေကြေးမလုံလောက်မှုနဲ့ခေပြောင်းဝင်ရောက်လာသူတွေကိုစန့်ကျင်တဲ့ခံစားချက်တွေရှိနေပါတယ်။ Ich habe auch über eine Sorge gesprochen, nämlich die sogenannte Dekret Nummer 10. အမိတ်ဒီဂရီတစ်ဆယ်လို့ခေါ်တဲ့ဥပဒေဟာဆွတ်ခွာသွားတဲ့သူတွေရဲ့ပိုင်ဆိုင်မှုတွေကိုပိုင်ရှင်ဘေဒူဘဲဝါဖြစ်တယ်လို့အချိန်မီမတောင်းဆိုမတင်ပြနိုင်ရင်ဆုံးရှုံးမယ်လို့ဆိုတဲ့သဘောပါပဲ။အချိန်မှအင်ပြန်ကျမဲ့စီးရီးယားတွေအတွက်သတင်းဆိုးပါအိမ်ပြန်ကြမဲ့သူတွေကိုအဟန့်တာကြီးဖြစ်စေမဲ့ကိစ္စအာဆတ်လုံမာကိုတားဆီးပေးဖို့ရုရှားအနေနဲ့သူ့ရဲ့ဩစာကိုသုံးဖို့ကျွန်မတောင်းဆိုပါတယ်စီးရီးယားမှာဖွဲ့စည်းပုံအသစ်ရေးဆွဲမှာကိုထောက်ခံဖို့အာဆတ်ကတောင်းဆိုတာကိုဗလာဒီမာပူတင်ကလက်ခံပြီးနိုင်ငံရေးပြောင်းလဲမှုတွေလုပ်ဖို့အချိန်ကျပြီလို့ဆိုခဲ့ပါတယ်အချိန်တည်းမှာစီးရီးယားဆိုရဟာဓာတ်ရုပ်လက်နက်တွေသုံးပြီးတိုက်ခိုက်တယ်လို့အနောက်နိုင်ငံတွေရဲ့စွပ်စွဲချက်ကိုရုရှားကပယ်ချခဲ့ပါတယ်အီရန်နျူကလ িয়ার သဘောတူညီချက်နဲ့ပတ်သက်ပြီးတော့ဂျာမနီနဲ့ရုရှားတို့ဟာသဘောထားတူညီနေကြပြီးအမေရိကန်ထွက်ခွာသွားပြီမဲ့လည်းဒီစာချုပ်အသက်ဝင်နေဖို့နှစ်နိုင်ငံစလုံးကကြိုးပမ်းနေကြပါတယ်။ Ja, wir sind seitens der Europäer mit dem Iran in Kontakt, um darüber zu sprechen. လုံခြုံရေးစောင့်ကြည့်ရေးနဲ့ပွင့်လင်းမြင်သာမှုကိုအမှတ်ခံထားတာကြောင့်သဘောတူညီချက်အတိုင်းအီရန်ဆက်ရှိနေဖို့မှတ်တော့ဥရောပတိုက်တာတွေဆက်သွယ်ဆောင်ရွက်နေပါတယ်။IAEA ကလည်းအီရန်ဟာတဘောတူညီချက်တိုင်းမချိုးဖောက်ပဲဆက်ရှိနေတယ်လို့ပြောထားတာမို့ဒီလိုပွင့်လင်းမြင်သာမှုဟာအရေးကြီးတယ်လို့ကျွန်မတို့ယူဆပါတယ်